လူတွေတော့နေပါအန်ကူမြင်မာကြတဲ့တတ်တော်အများမိเจ้าတွေကဒီငှက်ကလေးတွေကိုမစားကြပါဘူးဘာကြောင့်လဲဆိုတော့သူရဲ့စားရီတွားချညက်နေတာတွေကိုသူတို့မရှင်းနိုင်တဲ့ခါမှာငှက်ကလေးတွေကရှင်းပေးကြပါတယ်ပယုတ်စိတ်တွေဆိုတော့လေကိုအားကိုကိုပြီးတော့ကိုလုံးကိုလုံးကြတဲ့ဒူဒီပါဒါပေမဲ့ပယုတ်စိတ်တွေကိုသူ့အတွက်အလုပ်လုပ်ပေးတော့စီးခိုင်းနေတဲ့ငြိမ်ရင်းမြင့်တတ်တော်တွေလည်းရှိကြပါတယ်ဒီမျိုးနဲ့တတ်တော်တွေနဲ့သူရဲ့စီမျိုးသားချင်းတွေကလူသားတယောက်ရဲ့ငြိမ်ရင်းမျိုးပိုက်ဆိုင်ကြပါတယ်သိပ္ပံဉာဏ်ရှိတွေကကြီးလူရဲ့ငြိမ်ရင်းကိုတိုက်တာဖို့ကြိုးစားကြပါတယ်ကြီးတွေကအထူးနည်းလမ်းတွေနဲ့တင်ကြားပေးရင်လေ့ကျင့်ပေးလို့ရနိုင်ပါတယ်။ကြီးတွေမှာကခေရှင်းမှုပြုလုပ်နိုင်တဲ့ idea အချမ်းရှိပါတယ်။ဒါကြောင့်ရိုးရှင်းတဲ့ယူပဗေဒဆိုင်ရာဆုတ်ခဲ့ချက်တွေကိုခေရှင်းနိုင်ကြပါတယ်။ကြီးတကောင်ရဲ့ငြိမ်ရင်းဟာအသက်9နှစ်အရွယ်ဒုတိယရဲ့ငြိမ်ရင်းနဲ့အတူတူပဲလို့ပြောနိုင်ပါတယ်။ဒါက prime မဟုတ်တဲ့တတဝါတကောင်အတွက်အံ့ဩစရာငြိမ်ရင်းစင်တန်မျိုးပါ။သိပ္ပံဉာဏ်ရှိနေတဲ့ရက်ခွက်ကစမ်းသပ်ချက်တွေရောကြီးတွေကတကယ်ငြိမ်ရင်းမြင်မာတဲ့တတဝါတွေဆိုတာသိလာရပါတယ်။ကပိမေတာကိုချင်းညာပေးလိုက်တဲ့အခါမှာမယုံကြည်သူတွေလည်းရှိလာကြပါတယ်ဒီတော့ကြီးတွေကတကယ်ဉာဏ်ရင်မြင်မကြသလားကြည့်လိုက်ကြရအောင်မဒီချီကန့်ကရေပိုက်ကောင်းတာမှနေပြီးတော့ရေစာနေတဲ့ပုံပေါက်နေပါတယ်ကြီးကငှက်တကောင်ပဲဖြစ်ပါတယ်ဒါပေမဲ့ငှက်တကောင်ကရေပိုက်ကောင်းကိုဖွင့်ပြီးတော့ခေးတောင်းလိုက်တဲ့အချိန်မှာအားလုံးအံ့ဩခဲ့ကြရပါတယ်ငှက်ဒီမှာထူးဆန်းတဲ့အမှုချက်ကတော့ဘယော့စိတ်တန်ဖို့ပုံမှာသူရဲ့ခန္ဓာကိုယ်ကိုလဲချလိုက်တာပါပဲကြီးပါဝေးငှက်ဒီကသူရဲ့ကိုယ်ပေါက်ကိုဘယော့စိတ်တွေတက်လာစေပါတယ်ဒီဦးဒီကတော့ဘယော့စိတ်အုံတဲ့ပုံငှက်ကစိတ်နဲ့ကြယ်ဆိုရရေးချိုးတာနဲ့သဘောတရားတူပါတယ်အဓိကချက်ကတော့ဗက်တီးရီးယားနဲ့တခြားကပ်ပါးခုံတွေကိုရှင်းပြဖို့အတွက်ပေါ့ပီယိုစစ်တွေကကြီးတွေအတွက်အလုပ်လုပ်ပေးနေကြတယ်ဆိုတာကတော့မသိပါဘူးပီယိုစစ်တွေကကြီးတွေရဲ့ခိုးဘောကအမွှေးတွေချားထဲမှာရှိနေတယ်ပိုးမတွေနဲ့ကပ်ပါးခုံတွေကိုစားတောက်ပြီးတော့ရှင်းတန်းနေကြပါတယ်ဒါကတလေးဆန်တော့ကမှပုံမှန်ကိစ္စတစ်ခုပဲဖြစ်ပါတယ်ပီယိုစစ်ကတ်ခံရတယ်ဆိုတာရှားပါပြီးတော့ထူးခြားတဲ့ကိစ္စဖြစ်ပေမဲ့တန်ရှင်းလုပ်ဖို့အရေးကြီးတဲ့ကိစ္စဖြစ်ပါတယ်ကြီးတွေကမတော်တဆပီယိုစစ်အုံနဲ့ပြုတ်ကြပြီးဒီကိစ္စကိုရှားပွေတွေ့ရှိခဲ့လားဆိုတာမသိကြပါဘူးဒါပေမဲ့ကြီးတွေကတခြားတပ်တော်တွေကိုသူတို့အကျိုးတက်ဘလူးကန်ကောင်းသုံးချရမလဲသိနေခဲ့ပါတယ်။ကြီးတွေကငါဒုတိယ၅ဖက်နေတာကိုထိုင်ကြည့်ပြီးတော့အချင်းချိုးပြင်းမှတင်းယူလိုက်ပါတယ်။ကြီးကငါများတိုင်ရဲ့တစ်ဖက်မှာပါရှိနေလဲကန်ကောင်းတင်နေပြီးတော့ကျုပ်ကနေဆွဲတင်လိုက်ပါတယ်။ကြီးတွေကောင်နေနဲ့ငါများတဲ့လုပ်ငန်းစီဝန်နားလည်နိုင်နေဆိုတော့အံ့ဩစရာကောင်းလို့နေပါတယ်။ကြီးတွေကရေခဲပြင်ပေါ်မှာလှုပ်တီးနဲ့ဒိုးဆွာရင်အပတ်ဖောက်နေပါတယ်။ဇောင်းရာဒီမှာကြီးတွေရေစလာပြီးဆိုရင်ဒီလိုဖြစ်မှုတက်ချပါတယ်။တချို့ကြီးတွေဆိုရင်နှင်းနေကူတော့ဝါနေကြတာပေါ့ဒါကမထူးဆန်းတဲ့အလေးထားဖြစ်ပါတယ်။ဒါပေမဲ့ကြီးတကောင်ကရုတ်တရက်ကြီးငါးတကောင်ကိုအပေါ်တဲကနေဆွဲထုတ်လိုက်ပါတယ်။နောက်ထပ်ကြီးကလည်းငါးတွေကိုတကောင်မီတကောင်ခြေထဲကနေဆွဲထုတ်ပြီးဖမ်းဆီးလိုက်ပါတယ်။ခြေကပြက်အောင်မှငါရှိပြီးတော့ဘလို့ဖမ်းဆီးရမလဲကြီးတွေပါကြောင့်တည်နေမယ်။ရှင်းပြလို့တော့မရနိုင်ပါဘူး။ကြီးတွေကသူရဲ့ပဝင်းကြီးကိုအမြဲတမ်းလေ့လာနေကြတဲ့ဒူဒီပါဒူဒီစီကနေလည်းစားတောင်းတက်ပြီးတော့လက်ရင်လည်းခိုးဝဲထက်ကြပါသေးတယ်။လန်ဒန်တောင်ပေါ်မှာအနည်းဆုံးကြီးချောက်ကောင်နေထိုင်ကြပါတယ်။အင်္ဂလန်ကတော့သူတို့ကထီးနှက်ကိုစောင့်ရှောက်ကြတယ်လို့ယူဆကြပြီးကြီးတွေကိုစောင့်ရှောက်ပေးကြပါတယ်။ဒါကိုကြီးတွေကလည်းကောင်းကောင်းသိကြပါတယ်။ဒီနေ့မှာချီတူကတည်ဆုံသွားတဲ့ခါမှာလူတွေကတပုန်နေဝိုင်းရိုက်ကြပါတယ်။ဒါကိုနောက်တစ်ကောင်ကပြင်တော့သူတည်းတည်ကြောင်ဆောင်ခဲ့ပါတယ်။နောက်ထင်းကကြီးကိုတကယ်တီးပြီးအထင်းနဲ့လာကောက်တဲ့ခါမှာကြီးကလက်ကိုကိုက်ပြီးတော့ထွက်ပြီးသွားပါတယ်။ဒါပါနောက်ပြောင်အောင်ဆိုရင်တော့သူရဲ့ညီကြီးကတကယ်ကိုအံ့ဩစရာပါ။မပီလို့ခေါ်တဲ့ငှက်ပြောတွေကကြီးမျိုးနယ်ဝင်နေပါ။ဒီငှက်ပြောတွေကလည်းညခင်းပုံမှာလဲချနေပြီးတော့အင်ကိုမီပွားရဲ့အတူပကြက်ကြီးလိုတည်ကြောင်ဆောင်နေပါတယ်။ဒါကိုနှက်တွေကလူတွေအာယုံဆိုင်လာအောင်တမင်တို့ပြနေတာလားလို့စဉ်းစားကြည့်မယ်ဆိုရင်ဖြစ်နိုင်ခြေရှိတယ်လို့ပြောကြမှာပါ။ပါကြောင်လဲဆိုတော့ကြီးတွေပါလူပါတာစကားကိုခွဲခြားနားလေနိုင်တယ်လို့ပြောကြမှာပါလူသားတွေကငှက်တွေကိုလေးတာနေတယ်လို့ငှက်တွေကလည်းယူရီဘူပြန်ပြီးတော့လေးတာနေကြပါတယ်၂၀၂၀မှာလေးလာဆန်ဆဲချယ်ရီယာဂျပန်ဘာသာစကားနဲ့နေစဉ်ရင်းနှီးနေတဲ့ကြီးတွေဟာမတူညီတဲ့ဘာသာစကားကိုကြားရင်ပို့ပြီးတော့ပြင်းပြင်းထန်ထန်တုံ့ပြန်တက်ကြတာကိုတွေ့ခဲ့ကြရပါတယ်ဒါပြင်ကြီးတွေကသူရဲ့အစားဆိုရင်မျက်ဝေးပေးတက်ပါတယ်သူတို့နားကိုကဲပြီးတော့မှန်ကန်တဲ့အချိန်မှာသူတို့နဲ့ဆက်သွယ်တက်ဖို့ပဲလို့အပ်တာပါကြီးတွေရဲ့နောက်ထပ်အံ့ဩဖို့ကောင်းတဲ့လှုပ်ဆောင်ရည်ကတော့စကားပြောနိုင်စပါသူတို့ကကျက်တူရေးတကောင်ထက်ဆယ်ဆယောနေတဲ့စက်ကလုံးတွေကိုပြောတဲ့ကြပါတယ်။သူတို့ကလူသားတွေရဲ့စကားတန်တွေကိုတူယူပြီးပြောကြတာပါ။ကြီးတွေမကလူတွေလိုမျိုးသွားနှုတ်ခမ်းနဲ့အတန်းကျိုးမရှိတဲ့အတွက်လူတွေတို့စကားမပြောနိုင်ပါဘူး။ဒါပေမဲ့သူတို့မှလည်းကိုပိုင်တန်ထုတ်ကရိယာရှိပါတယ်။ကြီးတွေကသူတို့ပြောတဲ့စကားကိုသူတို့နားလေရလားဆိုတော့မသိပေမဲ့ကဘာဘကညေကောင်းကျိုးတတ်တော်ရီခစ်တဲ့ဆိုတော့တေးကြပါပဲ။ကြီးတွေကလေလာတင်ယူနေကြပြီးခင်းနေမှာတော့လူသားတွေအတွက်အရေးပါတဲ့မျိုးစေ့တစ်ခုဖြစ်လာနိုင်ပါတယ်။ကြီးတွေကတည်ယူနိုင်စွမ်းရှိပြီးညီပဲကျွင်လှုပ်ဆောင်မှုကောင်းနေလို့ပြောပါတယ်။ကြီးဒီဘိုချွေးစီကော်ပီဆက်ထည့်ဖို့ထည့်ရင်ဒီပဲစားရတယ်ဆိုရမျိုးတင်ပေးလို့ရနေပါတယ်။တကယ်လို့ကြီးတွေကတော့နောက်ပိုင်းမှာဟင်းချေပေးနိုင်မယ်ဆိုရင်လူသားတွေအတွက်အကျိုးရှိတာနေပါတယ်။ကြီးတွေကလူသားတွေနဲ့အတူနေရချီအတူနေသားကြပြီးတခါမှတော့ပြင်းမှုကျူးလွန်နေဆိုတာမရှိကြပါဘူး။ညံကောင်းလို့လည်းတတော်ဝါတွေကညံနေညံနဲ့များကြပြီးမဲ့ကြီးတွေကတော့အေးအေးဆေးဆေးပဲနေတတ်ပါတယ်။ဒါပေမဲ့နောက်ဆက်ချောက်တော့ဖန်ကူပါကကြီးဒီဘောင်နောက်ဘူးရဲတွေလိုက်ဖန်ခဲ့ကြဘူးပါတယ်။ကြီးကလူသက်တရခိုင်းရဲ့တားကိုချီပြီးပြန်ပြီးသွားခဲ့တာပါ။ဒီတက်ကရည်ကြည့်တဲ့တက်တီကံပစ္စည်းဖြစ်တဲ့အတွက်ရဲတွေလည်းအနောက်ကနေလိုက်ကြရပါတယ်။သူ့နောက်ကနေရဲတွေတိုင်းရတဲ့အကြောင်းသိတဲ့အခါမှာကြီးကထားကူဖြစ်ချခဲ့ပါတယ်။ဒါပေမဲ့ဘားကြောင့်စာကလေးကထားကူချီးသွားခဲ့တာလေ။ဒီကြီးကန်းလေးကချန်နုလို့ခေါ်တဲ့အမေရိကန်ကြီးတစ်ကောင်မှသူ့ကိုလူတစ်ယောက်ကမွေးထားပါတယ်။
Fangu father and Chenu go tea jabari, Chenu got lumber chow debian, Ludia lulepio muta padire, Chenu of coffee tata thru, Yatale si tabari, Chenu by jada si tango to Kubamandi in and Sathia shani tabari. Tabi jidua, then Shinta will hit that jabari. I dare fu panjama jidua, secret pesi cani will call thing bipido, Sathia and Elia jabari. Jidua panjam will shin be unibacabi, Ludivo on my pitch apule, Tasti be tabari. Now then you do your video model, Kidigan got my bongo pimple juice on it up. My body a pony on Hilia so committed, Jidiga Niagon at Tadawapi, Yahoo don't meet open body. Jiga Pongo Punabi, when one I will be a Piavido, don't play like body. A Pongo, don't want big up Pelan Ibi Suroma, to Zatin and Sathiabu, she be the Sata party. And that's Kala Jidigaro. Take well lay on his Siganida, a Saku, Kuta Jabari, Tapi and Trekali Poma did Hari Sathiari so in it, and now going like Pido Nayu Tajabari, the Kaduma so Yutia Kakanama, Jau de Rasi de la Kedaba. Dago Jiriva Takade in the Lono Ne Kuyubi, through Taisi Chi Dwa Jabari. Kaba Shim Dara Tuche Uriva Taluma Mashido Babu, Lekima so in Jidibu, Morda, Sonta Nessa Satelu Yusa Jabari. Yagone di Tatawali Dibu, Edi at UK Jaraba, Tigisa Butati Mapiana Bimere, same with Abu Gone Tiri to Kudo Shibari, a Yinova Durivale, a Kula, Athena, of him beauty Babu. Tata, Diagoni Yangani, Gangwebu Adwa, Nadi Siga, then you get body. Yadiga, also put any time Chabido, Sathia Sule, Yawi Satha Jabari. Kagon had gone, there is a copia with you, and he is suing a to do inside Jabari. Tidone do Dali Jama, you musa say, Pobana be, Tayeri Yanguli, don't let Nana body. Tigani, Sinke to Telade, Hama, Kusue, Agatha Tabu Yoke di Chelabori, Tariga, Nadibu Tibi, Tibi, then you jade, a chuti Sudi Babi. Nadibangu, you dealga yamp you like me be suing, Hakatri as a cargo de Janka de see Chelai body. Takas about to go Nama, Yajai, Dudiaku, Yanguru, Tamanai Missway, Yadu Ye, also where that I came with it, Kayan, everybody. They be Pina Shiriva, Chiba das Kaku, Hudi Badam of Yanak Diwabu, the Chuba Pioshunesa, the Chua Asa Tauna TV, the Chubaro, Dudari voting sending up Chivala, a pure Dababu. Namuri, Dudari, a Minga Pulushi, the Dudari, Damani Tababu. Dabi Mele, Chiriva Dudari, the Setway and Kabi, three a Lu Echidibu, Yapi, everybody. Throw Pizzi Kupu Luji, no Dine Piapi da Lumiba, no kind and aba, Tilono Takare. Toya Tadawari Tema, Frame de Beshi Jaredra, Nadri Sansoya, Putan Sampiadisra, Dishi Abari.